Indo Myanmar Asin La Gang go thain thain ya me Yangon United tin ye chang go tin sat pe chin ma de 2023-2024 AFC Cup playoff pwae sin phit di nya ma Indonesia club PSM Makassar tin ne shin pae gaza ya me Yangon United tin ya Indo Myanmar nai pwae sha phwe kae bu de tu ro ye Asin La Gang go thain thain bu a kaung song chosa shin pae gaza twa ya ma phit par de 2023-2024 AFC Cup prama sin chin sit Brunei club DBM antin ko nau cha ko na anan ya shi kae de Yangon United tin ya aku playoff pwae sin ma ro Indonesia club PSM Makassar tin ne shin pyai gaza ya ma phit par de AFC Cup sin la mat tan ni ya Yangon United tin ya Indo Myanmar Indonesia club antin ko anan ya shi kae bu de asin la gaung ni ko pan san kae bu da cha aku chei ma ai asin la gaung ni ko thain thain bo Yangon United tin ga gaza thama ri a kaung song chosa shin pyai gaza bo lo at ni par de Yangon United အသင်းရဲ့နေပြချုပ် Mr. Gag ကတော့ပထမဆင့်ချစ်စစ်ပွဲပြီးကြတဲ့ကပြင်ဆင်မှုတွေကိုအကောင်းဆုံးပြုလုပ်ခဲ့ပေမဲ့တိုက်စစ်မှုဆေးလာကတော့ဗီဇာပြဿနာကြောင့်ဒီပွဲစဉ်မှာပါဝင်နိုင်ခြင်းမရှိဘူးလို့လည်းသိရပါတယ်။ Yangon United အသင်းရဲ့အဓိကတိုက်စစ်မှုဆေးလာမပါဝင်ဘဲနဲ့ Indonesia ကလပ်အသင်းနဲ့ရှင်ပြိုင်ကစားရမယ့်ပွဲစဉ်နဲ့ပတ်သက်ပြီးနေပြချုပ် Mr. Gag ကတော့သူတို့အသင်းကလည်းတကယ်ကောင်းတဲ့အသင်းမှာကျွန်တော်တို့အသင်းရဲ့အဓိကပြဿနာတစ်ခုကတော့နိုင်ငံသားကစားသမားနှစ်ယောက်ဗီဇာပြဿနာဖြစ်ခဲ့တာပါအခုတယောက်ပဲဗီဇာရခဲ့တဲ့အတွက်အသင်းမှာအခက်အခဲဖြစ်လာခဲ့ပါတယ်ဒါပေမဲ့အကောင်းဆုံးကန်တွယ်ရှင်ပြိုင်သွားမှာပါလို့မီဒီယာတွေကဖြေကြားခဲ့ပါတယ် Yangon United အသင်းနဲ့ရှင်ပြိုင်ကစားရမယ့် playoff ပွဲစဉ်နဲ့ပတ်သက်ပြီး Indonesia ကလပ် PSM Makassar အသင်းရဲ့နီပြချုပ်ဘာနာဒိုတာပါရာကတော့လက်ရှိချိန်မှာအသင်းကအကောင်းဆုံးအနေအထားတစ်ခုကိုမပြသနိုင်သေးပေမဲ့လီမာရောခြေစမ်းတစ်ခုထိပြသနိုင်နေပြီဖြစ်ပါတယ်ကျွန်တော်တို့ကမြန်မာလိရဲ့အကောင်းဆုံးအသင်းတစ်သင်းနဲ့ရှင်ပြိုင်ကစားရမှာပါ။ Yangon United အသင်းမှာက40အသင်းရဲ့ကစားသမားအကောင်းတွေပိုင်ဆိုင်ထားသလိုဂျာမန်နီးပြအပြင်ယူနီဆက်ကမ္ဘာဖလားကိုဝင်ရောက်ရှင်ပြိုင်ခဲ့မှုတဲ့ကိုလံဘီယာကစားသမားလည်းပါရှိနေပါတယ်။သူတို့လည်းနိုင်ကျင်သလိုကျွန်တော်တို့လည်းနိုင်ကျင်ပါတယ်။ဒါကြောင့်ဒီပွဲတော့ကျွန်တော်တို့အကောင်းဆုံးပြင်ဆင်ထားပါတယ်လို့သတင်းစာရှင်းလင်းပွဲမှာမီဒီယာတွေကဖြေကြားခဲ့ပါတယ်။ Yangon United အသင်းရဲ့တိုက်စစ်မှုတယောက်ဖြစ်တဲ့ရန်ကျော်ထွေးကတော့တစ်ဖက်အသင်းကလီးချန်ပီယံအသင်းဖြစ်တဲ့အပြင်နိုင်ငံကစားသမားတွေပါတယ်ဆိုပေမဲ့သူတို့အိမ်ကွင်းမှာအကောင်းဆုံးပုံစံတစ်ခုကိုပြသပြီးပရိသတ်တွေအတွက်ရလက်ကောင်တစ်ခုကိုယူဆောင်လာခြင်းနဲ့လို့ပြောပါတယ်။နီပြချုပ် Mr. Gag ကိုက်တွယ်နေတဲ့ Yangon United အသင်းကတော့ playoff ပွဲစဉ်မှာ PSM Makassar အသင်းနဲ့ရှင်ပြိုင်ကစားဖို့အတွက်ဩဂုတ်လ18ရက်နေ့ကနေ21ရက်နေ့ထိ9ရက်တာပြင်ဆင်မှုတွေပြုလုပ်ခဲ့ပြီးတော့21ရက်နေ့ညပိုင်းမှာ Indonesia နိုင်ငံ Bali မြို့ကိုထွက်ခွာခဲ့ပါတယ်။ Indonesia နိုင်ငံ Bali မြို့မှာ PSM Makassar အသင်းနဲ့Yangon United အသင်းတို့ရှင်ပြိုင်ကစားရမယ့် AFC Cup Playoff ပွဲစဉ်ကိုတိုက်ရိုက်လိုက်ထုတ်လင်းပြသနိုင်ခြင်းမရှိဘူးလို့လည်း Yangon United အသင်းရဲ့တာဝန်ရှိသူတယောက်ထံမှသိရပါဗျ။ဒါကြောင့် 2023-2024 AFC Cup Playoff ပွဲစဉ်ဖြစ် Indonesia Club PSM Makassar အသင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာ Yangon United အသင်းနဲ့နိုင်ပွဲကိုရယူပြီး AFC Cup ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိမလားဆိုတာကတော့မြန်မာဘောလုံးချစ်ပရိသတ်တွေနဲ့တူမကြမီနိုင်ပိုင်းလို့မှသိရှိရတော့မှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အင်ဒိုမြန်မာအစင်လာကောင်းကိုထင်သိမ်းရမယ်ရန်ကုန်သားတွေရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်